唱歌呀，是在歌坛的第一把交椅，哎呀，我们都在快里面，都在江南路对。မြန်မာပြည်မှာလူသူလက်နက်အင်အားအတောင့်တင်းဆုံးသောတိုင်းရင်းသားလက်နက်ကင်တပ်ဖြစ်တဲ့ဝါတပ်ဖွဲ့ရဲ့တပ်ဖွဲ့ဝင်အင်အား2000ကျော်လောက်ဟာရှမ်းပြည်နယ်မြောက်ပိုင်းတန်ရံမြို့ရဲကိုဇူလိုင်လ10ရက်နေ့ကဝင်ရောက်လာပြီးလက်ရှိမှာလည်းမြို့အနီးတစ်ဝိုက်မှာတပ်ဖြန့်ထားပါတယ်။တန်လွင်မြစ်ဘေးမှာရှိပြီးဝါဒေသနဲ့ဆက်ဆက်နေတဲ့တန်ရံမြို့နဲ့မြို့အနောက်ဘက်မှာဝါတပ်ဖွဲ့ဝင်တွေဝင်ရောက်တက်ဆွဲနေတာမှန်ကန်ကြောင်းလဲဝါပြည်သွေးစည်းညွညွရေးတပ်မတော် UWSC ရဲ့တာဝန်ရှိသူတွေကအတည်ပြုပါတယ်။လက်ရှိရှမ်းပြည်နယ်မြောက်ပိုင်းကစစ်ရေးပြပခတွေကိုတန်ရံဘက်ကိုကူးမလာအောင်စစ်ကောင်စီနဲ့ညှိနှိုင်းပြီးကြိုတင်ကာကွယ်တာဖြစ်တယ်လို့ UWSC ရဲ့လာရှိုးမြို့နယ်ဆက်ဆံရေးတာဝန်ခံဦးညီရန်ကစာရေးသားပြီးပြန်လည်ဖြစ်ကြပါဗါဝါတောင်ပိုင်းအမတ်181စစ်တပ်သားရဲ့ဆက်ဆံရေးတာဝန်ခံကလည်းတန်ရံမှာတက်ဆွဲထားတဲ့ဝါတပ်ဖွဲ့ရဲ့တာဝန်ဟာပြပခထိန်းချုပ်ရေးနဲ့လုံခြုံရေးအတွက်သာဖြစ်တယ်လို့မြန်မာနိုင်ငံကပြောပါဗါတန်ရံကိုရောက်လာတဲ့ဝါတပ်ဖွဲ့တွေဟာတန်ရံမိုင်းရဲ့လမ်းမိုင်းကတဆင့်ကိုကန်တက်တွေထိုးစစ်ဆင်နေတဲ့လာရှိုးမျိုးဘက်ကိုတက်သွားတယ်လို့သတင်းတွေထွက်ပေါ်နေပြီးလာရှိုးမျိုးသိန်းတိုက်ပွဲမှာဝါတပ်ဖွဲ့တွေပါဝင်နိုင်တယ်လို့ဒေသခံတွေကယူဆနေကြပါတယ်။ဝါတပ်ဖွဲ့ရဲ့တာဝန်ရှိသူကတော့သူတို့တက်ဖွဲ့တွေလာရှိုးအထိမရောက်နိုင်ဘူးလို့ဆိုပါတယ်။ဒါဟာဝါလေးဒုံကျိုးရဲ့အရင်ပြောထားတာအဲ့လိုဖြစ်မှာဖြစ်မှာဆိုလို့သူတို့အနေနဲ့အတော်မှဝါလို့တာဒါတွေကတားထားတာအဲ့လိုပြောတယ်။ဒီကိစ္စကမဆိုလို့နော်အဲ့တော့လာရှိုးတိတော့မရောက်ပါဘူး။လက်ရှိမှာတော့ဝါတပ်ဖွဲ့ဝင်တွေဟာတန်ရံမြို့ပေါ်မှာဝင်ရောက်တက်ဆွဲထားတာမျိုးမဟုတ်ဘဲတန်ရံနဲ့မိုင်းရံမြို့ကြားမိုင်40လောက်ဝေးတဲ့လမ်းမိုင်းတစ်ခုလုံးကိုလုံခြုံရေးယူထားတယ်လို့တန်ရံဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတန်ရံမြို့အခြေစိုက်စစ်ကောင်စီတပ်ဗျူဟာမှုနဲ့ဝါတပ်ဖွဲ့ရဲ့တပ်မှုတချို့တွဲဆုံဆွေးနွေးခဲ့ပြီးတဲ့နောက်မှာမြို့ရဲကိုဝါတပ်ဖွဲ့တွေစစ်ကားနဲ့အလုံးရင်းဝင်ရောက်လာတာဖြစ်တယ်လို့မြို့ကန်တဦးကအခုလိုပြောပြပါတယ်။အဲ့ဒါကဟာမလေးကတက်ပေါ်ပြီးတော့မင်းရဲ့ကြက်ကလေးနဲ့ဆွေးနွေးကြတယ်အိုကေလေပေါ့လေအခုကမိုက်ပတ်ရဖို့သူကပြောသူအဖြစ်မခံဆိုတဲ့အနေအထားမျိုးနဲ့သူကသင်ထားရပေါ့အဲ့အဲ့သဘောပါလေအဖြစ်မခံတော့တကယ်လို့အေးစေးပေါ့အဖြစ်မခံပေါ့သူသင်ထားနေဆိုဒီတက်တဲ့နဲ့ဝါနဲ့ညီလို့အဆင်ပြေလို့ကြားတယ်ဒီအနည်းဆုံးပေါ့တဲနဲ့အနည်းဆုံးမိုက်ပတ်တောက်သူကသင်ထားရဆိုသဘောမဝါဆူဆူချင်းချလိုက်တယ်ဆမိုင်းအမြဲပဲအစအော်ဒီကမှန်တယ်နော်တစ်တုံညာနှစ်ခွန်စစ်စင်ရေးမှာမပါဝင်ဘူးလို့ပြောထားတဲ့ဝါတပ်ဖွဲ့ဟာစစ်ကောင်စီလက်အောက်ကမျိုးနှမျိုးကိုတနက်တစ်ချက်တောင်မဖောက်ရဘဲရယူခဲ့တဲ့တာရကလည်းရှိခဲ့ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကဟိုပန်မျိုးနဲ့ပန်လုံမျိုးကိုကိုကန့်တက်ဦးဆောင်တဲ့မြောက်ပိုင်းမဟာမိတ်တပ်တွေအခုနှစ်ဆန်းပိုင်းမှာတင်ယူခဲ့ပြီးအဲ့ဒီမျိုးနှမျိုးကိုမြောက်ပိုင်းမဟာမိတ်တပ်တွေကဝါတပ်ဖွဲ့ကိုလွှဲပြောင်းပေးခဲ့တာပါအလားတူတန်ရံမျိုးကိုလည်းဝါတပ်ဖွဲ့တွေလွဲပြောင်းယူနိုင်မလားလို့မေးကြည့်တော့အဲ့ဒါကတော့နောက်မှနိုင်ငံလူမကြီးတွေသူကြီးတွေဆွေးနွေးရမယ်နော်ဟုတ်ကဲ့လေဒီကလည်းမရှိဘူးလေနော်အဲ့ဒါနော်တန်ရံမျိုးကိုဝါတပ်ဖွဲ့တွေအင်အားအလုံးရင်းနဲ့ဝင်ရောက်လာတဲ့အခြေအနေတွေနဲ့ပတ်သက်လို့တော့နိုင်ငံလေးလာသုံးသက်သူဦးတန်းစိုးနိုင်ကအခုလိုသုံးသက်ပါတယ်ခုကလာရှူတိုက်ပွဲပြန်ထံဖြစ်တော့မယ်လို့သိတဲ့အချိန်မှာတန်ရန်ကိုလာရှိုးတိုက်ပွဲရဲ့ခရက်တီမရောက်ရှိဖို့အတွက်ဝါဒီတပ်ဖွဲ့ကထွက်ပြီးတော့တိုင်းတာဝန်ယူဖို့ရပါတယ်။နောက်တစ်ခုကပန်ဆန်းမှာရှိနေတဲ့အလုံသမားတွေပမာပညာဓာတ်တွေဘာညာတွေအများစုကတန်ရန်သူတန်ရန်သားတွေပါ။အဲဒါကြောင့်သူတို့ထဲမှာလုံခြုံရေးနဲ့ပတ်သက်လို့သူတို့မိသားစုတွေခဲရိုက်မှဆိုတဲ့အတွက်တင်းကဒီဝါဒတပ်ဖွဲ့ကထွက်ပြီးတော့ပန်းဆန်းကိုကာတာပါ။နောက်တစ်ခုကအဲ့လိုထွက်ကာတဲ့အခါမှာတန်ရံမှာရှိနေတဲ့နော်အဲဘီဝါစခန်းကဘာမှမလုပ်ဘူး။ကျွန်တော်တို့တိုက်ပွဲလည်းမဖြစ်ဘူးဆိုတဲ့အခါကျတော့ဒါကအပြန်လန်းနားလည်မှုယူပြီးတော့ပန်းဆန်းကနေတန်ရံကိုထွက်ပြီးတော့ကာကွယ်တာဖြစ်တယ်လို့ကျွန်တော်တော့ဒီဘုရားသုံးသပ်ပါတယ်ခင်ဗျ။ဝါပြည်သွေးစည်းညွညွရေးတပ်မတော် UWSC ဟာမြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေထဲမှာအင်အားအကြီးမားဆုံးဖြစ်ပါတယ်။ကိုပိုင်အုပ်ချုပ်ရေးကိုပိုင်တပ်နဲ့ရပ်တည်နေတဲ့ဗန္ဒာရေးအတောင့်တင်းဆုံးတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့လည်းဖြစ်ပါတယ်။တစ်ဆယ်နှစ်ဆက်ခွန်စစ်စင်ရေးတလျှောက်လုံးမှာတရားဝင်ထုတ်ဖော်ပြောဆိုတာမရှိပေမဲ့လို့ဝါတပ်ဖွဲ့ဟာသူတို့နဲ့မဟာမိတ်ဖွဲ့ထားတဲ့ကိုကန်တပ် MMDAA တအန်းတပ် TNLA တို့ရဲ့ထိုးစစ်မှာပါဝင်ကူညီပေးတယ်လို့မြေပြင်တပ်ဖွဲ့ဝင်တွေစီကနေသိရပါတယ်။
တဆယ်နှစ်ဆက်ကွန်စစ်စင်ရေးကဇွန်လ25ရက်နေ့မှာဒုတိယလိုင်းအဖြစ်ပြန်လည်စတင်ပြီးရှမ်းပြည်နယ်ကလာရှိုးကြောင်မဲနဲ့မန္တလေးတိုင်းတွေကမိုးကုန်းနဲ့မန္တလေးမြို့နယ်တွေမှာနေ့စဉ်လူလူတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ရေးပြတ်မှတ်တွေဟာမန္တလေးမြို့ကိုဦးတည်နေတယ်လို့ယူဆရပါတယ်။အရှေ့မြောက်ပိုင်းစစ်ဌာနချုပ်ရမခအခြေစိုက်ပြီးရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်လို့တင်စားကြတဲ့လာရှိုးမြို့မှာတော့မကြာခင်မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်လာပွဲရှိနေပါတယ်။